Oke, lalu gue janji om nanti tau kayak gini. Siap. Siap. Hei, Lali. Oh, kalau biar mau tau cuy mau. Apa tuh dia? Ini cuy lalu ya, nah. อ่ะสุดแล้วซื้อเสียแทบไปบ่าล่ะลูกแม่นี่จะบ่าวเว้ยมันไม่ซื้ออ่ะแม่เลยตู้กางๆไม่อยากได้ลูกเยอะกว่าเยอะชิไอ้มันอิงเชียท่านนี่เลยมั้ยป่ะตรุหลามมานอกรอบเปลี่ยนเชียจ้ะล่ะเชียมาเชีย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 
ยอดช้าน่าด้วยเหรอเดี๋ยวนู้นเองแม่ไม่ต้องจ้างเลยเนาะเอาไว้แค่นั้นแค่นั้นเอ๊ะบ่าฮ่าบ่ารู้ติบ่าแม่นูแม่งนี่บ่าตะคาตะคาก้าวไปมั้ยตะคาตะคาจะตาป๊อซี่ป๊อซี่ไหนอ่ะนี่รู้นี่เอ๊ะบ่าซ่าละบ่าฮ่าจะใส่ดีเนี่ยถ้าดิซ่าละนั่นเลยเนาะไม่มาย้อหูไม่เปล่าสิดีกว่าโปรเจกต์อ่ะเลยยังเป็นมันน่ะเลยเนาะเสียเลยไอ้ลูกอ่ะอม่าเลยเอาไปเสียจ้ะเสียหน้าไม่ชื่อบ่าวอ่ะเนี่ยถูกต้องๆเด้ฮะดีกว่าโปรเจกต์ก็ตลอดเป็นมันน่ะญาติสุเลยสักติจอสนิทก็ทูทวายออยีได้ใหญ่กูเนี่ยปะสันตะเปียมาไม่ชื่อไตนี่ปะเช็ดก็รอโหลูกกูนี่ตองลายดิลูกกูนี่ตองลายเนี่ยอสินบีทวายแก่ล่ะเว้ยต่อดีเลยก็บอกมาเนาะအိမ်ဘယ်ကအောင်လဲတော်ရတော်ဘူးကာလင်းဟာဘယ်ကမှမလိုက်ရဲလို့ကိုယ့်ဘာသာလမ်းလျှောက်ပြီးသွားခဲ့ရပါရောလားဟုတ်တာပေါ့မပြည့်စုံတဲ့အနေထားကြကျူးစားကြရတဲ့အခါခက်ခဲတော့ရှိတာပေါ့လေမဟုတ်လားခက်ခဲရတော့ပြောမလို့ကနဲ့မိသားရိုက်တော့ဆိုတော့မိုးတွေကိုရွာလို့ခြေရမလို့ငိုရမလို့နဲ့အဲ့မဲ့ပြန်တွေးလိုက်တော့လည်းအမှန်တရတော့ဖြစ်သားဟုတ်ကဲ့အေးဟုတ်ပါအဲ့တော့ဆိုမုံမီလို့ဖြားပါဖြားတယ်အမှတ်တရနေတော့ဒါနဲ့လေညီမတို့လုပ်တဲ့ project ဆရာသဘောကျလောက်ပါလားနော်သဘောကျလောက်ပါလားကငါတို့ခက်ခက်ခဲစူးစမ်းခဲ့တာခင်ဗျာအေးဟုတ်တာပေါ့ဆရာတော့မသိဘူးငါတို့သဘောကျတယ်ချောချောရဲ့အဲ့ဒီလက်ရလည်းငါတို့ရဲ့ဇာတ်လမ်းကိုပုံကြီးကောင်းတော့ပြည်တယ်တော့မုံမီလေလေကိုငါချင်းကိုချင်းနေရမယ်နော်ဟုတ်တာပေါ့အဲ့လိုတယောက်ချင်းစီရဲ့စူးစမ်းအထောက်အမှုတွေစုပေါင်းလိုက်တဲ့အခါမှာတော့မတို့ရဲ့ဒီပလိုမာ project ကြီးအောင်မြင်ပြီးသွားခဲ့တာပဲဟုတ်တယ်မလားဟုတ်တယ်ပေါ့ကဲလားစချီအားကဲချီအားငါပါငါပါဒီပလိုမာ project အတွက်ဟိုစူးစူးစမ်းစမ်းလေးအထောက်ထားတူရတယ်ဗျာမလို့ကျေလို့ဝန်တာပါတယ်။ဇလန်းလေးရတယ်၊ခင်နာချက်ပြီးပို့ပြီးတော့ကောင်းတယ်နော်။ဒါပေမဲ့လို့တကယ်တမ်းအမှုပညာလောကရဲ့ခြေစမ်းမှုဆိုလို့ရှိရင်တော့လေထပ်ပြီးတော့ကြိုးစားရတယ်လို့မသိတာ။ပြောဆောင်တဲ့နေရာမှာဆိုလို့ရော။တခါတခြားနေရာဆိုလို့ရှိရင် group လေးလွတ်လွတ်သွားတော့အဆင်ပြေတယ်နော်။ဒါမှမဟုတ်လည်းအချင်းကြီးအကြောင်းကြီးတော့ခံနိုင်တာပဲ။ကင်မရာရိုက်ချက်တွေမှာဆိုလို့ရှိရင်လည်းအင်ဂယ်အမျိုးမျိုးကနေပြီးတော့တော်တော်များများလေးဓာတ်ကြည့်တင်ဆက်ကြတာကျန်ရအားကြီးပုံကြွလာလို့ပြောရပါ။ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အThank you.
မင်းနဲ့ငါတို့တခုမှတိုင်းပြီးတော့မယ်။သင်္နန်းပြီးရင်ငါတို့ဖုတ်စစ်ပေးပါမယ်။သင်္နန်းပြီးရင်နေ့ကယူပြီးတော့အကောင်းကြီးနေတဲ့ဟာကို။ပြီးပါငါဆက်တယ်။သင်္နန်းပြီးရင်ငါတို့တည်ကြံထားတဲ့ရုပ်ရှင်ဦးဆောင်ရတယ်။တော်လိုင်းဆက်တယ်။ငါတို့နေ့လုံးမလုံးနိုင်ပါဘူးဟာ။နေ့ကတယောက်တည်းမှမနေဘူး။ငါမကအိမ်မှာကျန်နေတဲ့မိသားစုဝင်တွေရှိသေးတယ်။မမျက်မှောက်ပြလို့ဖြစ်သေးဘူး။ဘုမသားတွေကအတိတ်ရောက်လာတာဟာ။ညံကြီးရှင်ငါတို့တွေရှင်းနိုင်နေမယ်။ရောက်မှမူကြတော့သူတို့မရှင်းနိုင်ဘူးလေဟာ။အဲ့တော့ဟုတ်တယ်။အကောင်တွေကငါတို့တွေဘာပဲလုပ်လို့ကုံကြောက်ကန်ကပတ်ရမ်းခွေးဥထံမိုက်တယ်ဆို။ဟုတ်တယ်။အဲ့ကြောင့်မို့ငါတိဥဆောင်လုပ်ချင်နေမယ်။လူခုမတော်ဖြစ်နေတာဒါပေမဲ့အစ်တစ်ပိုင်းတော့ငါကူပေးလို့ရပါစိတ်တမကြပါနဲ့ဒီနေ့တော့ဖြစ်လာမှာပါအခုလိုအကြက်တဲ့ကာလမှာမင်းအဲ့ဒီတော့လောက်ကုန်နေတာဟိုဟာအဖိုးပါဟိုဟာဟေးကောင်မလေးကိုဖတ်လိုက်မင်းတို့ကလည်းကောင်မလေးကိုလှုပ်လိုက်လို့ပါဟာမင်းကဖတ်မှမဖတ်ထားလေကွာဟုတ်တယ်လေမင်းတို့အရင်ဆမနေကြပါနဲ့ချောချောကိုအားနာကြဟင်းမင်းအားနာနေရဲ့ရုပ်ကွာအားနာရဲ့မင်းတို့လာတာကိစ္စရှိလို့အေးမင်းတော့မလို့ငါတို့ရုပ်ရှင်ဇာတ်လမ်းရိုက်ဖို့ပရိုဒူဆာနဲ့တွေ့ဖို့ချိန်တာအဲ့ဒါမင်းတို့လာကွာလေကွာဒီမှာပွဲတွေစုံလို့ဒီကွာဟင်းအဲ့ကိုတော့ကြအောင်ဘာမှမလို့လာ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 တော့နော်မင်းတို့လည်းနောက်ကျလိုက်တာဟာလက်ဟုတ်ပါဘူးဘောင်းနေကဘောင်းနေဆောင်ပြီးတော့ဒီဒီဆိုတော့ဒုရရှိရလေးပြောရအောင်နော်ငါတို့ပရိုဒက်ရှင်တစ်ခုနဲ့ချိန်မိထားတယ်အခုကတော့ငါတို့ရဲ့ဒီခံထားတဲ့ဇာတ်လမ်းလေးကိုတော့သဘောကျတယ်ကိုယ်တို့နဲ့ဘူးပေါင်းဆောင်ရဖို့ပထမတော့ဒီကိုကြရတာဟုတ်လားကောင်းတာဗောဟုတ်တယ်ကြိုက်ကြတော့ဗောဟုတ်ပါဘူးဟုတ်မှလာကြပါပြီလာပါထိုင်ကြပါပြီဘယ်အဖွဲ့သားတွေဒါတော့ကျွန်တော်အဖွဲ့နဲ့ဘူးပေါင်းပါဝင်ဆောင်ရမဲ့ပရိုဒူဆာဆီယာမဒေါ်နီပကြီးတဲ့ဒါတော့ကျွန်တော်တို့ရဲ့ချွတ်တယ်ဖွဲ့တာရေပေါ့ဟုတ်ကဲ့ဟုတ်ကဲ့အားလုံးပဲတွေ့ရတာဝမ်းသာပါတယ်နော်ဆိုတော့အခုဟိုကျမတို့အမီနဲ့လှုပ်ချင်တဲ့ပုံစံမျိုးပဲနော်ဆိုတော့အခုကျမတို့ဒီကာလာကြီးမှာဆိုရင်ဒီလူလူတွေအကုန်လုံးပေါ့နော်ကျမတို့ပါအကုန်လုံးကစိတ်ပင်ပန်းဒီပင်ပန်းနဲ့ဖြစ်နေကြတာပေါ့ဆိုတော့ဟိုဘောတရားလေးကတော့ဒီဟာသကားလေးတွေပေါ့နော်အားလေးကိုပြင်ဆက်ပေးခြင်းနဲ့ထုတ်ပြပေးခြင်းနဲ့ဆိုတော့ဒီဆရာတို့အမီနဲ့ရောဒီဟာသကားလေးတွေချက်ထုတ်ဖို့ကတည်းကအဆင်ပြေနိုင်မှာပေါ့နော်အဲ့ဒါတော့လေကျွန်တော်နဲ့ဟိုစိတ်ကူးစိတ်တန်းချင်းတူနေရပေါ့ကျွန်တော်ကလည်းအဲ့လိုမျိုးရိုက်ကူးကျင်နေရပါဘောနော်ဒါပေမဲ့ဒီအတိုင်းဒီရိုက်ကူးကြီးရဲ့နောက်ဘက်မှာကျတော့ဒီငွေကြေးကုန်ကြမ်းစီတွေကရှိလာလေအဲ့ဆိုတော့အခုပေါ့နော်ဆရာမတို့ကပူအောင်ပါဝင်ဆောင်ရွက်ပေးမယ်ဆိုတော့အတိုင်းမတည်လဲဝမ်းတာတယ်ပေါ့နော်အဲကျွန်တော်ရဲ့ရွေချက်လေးတွေလည်းအကောင့်တွေပေါ့ဆောင်ရွက်နိုင်ပေါ့ကျွန်တော်အားလုံးဝိုင်းပြီးကြိုးစားကြပါဘောကျွန်တော်လည်းကြိုးစားကြတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီငွေလေးတောက်ပါအာဟုတ်ကဲ့ဆက်ကျေးဇူးပါနော်Thank you.
的背都在哪都带你乐上嘞没过来没帮我别人的 discard 我没把你随便想拼图人家都快要个 clean 人家都有段都追奶奶把心在哪都身上都人把平板里的那概念自虐对啊那些社会对过毛都屁股就打你小兰的包面是我的手艺把我的好丢嘞他说等于用个妹妹哦能给你生了个小有单位的嘛安娜先是不是的方式的哎安娜先是不是叫在欧云家做别的送送给他们都如果在帮家做嘞得接着去给他嘞小有单位的不破年年接给他龙爱瑞也拿来对，叫红爷。哎，俺那先生注意啊，得了算了，下都该不了噻。这个不用你背后帮我来打耶，都要一份坚决目的哦，下都不能中个样子喽。下都不能来，完工再偷回家的打耶。那咱们怕俺那皮山多皮山，咱那说干带点多带，就先给咱弄点伢来带点多带不？俺弄你哟，见你哟。你那帮同嘞，玩我带偷回家嘞，带。啊，你罗玩我带偷回家罗嘞，他罗等于罗，我罗一天天耍的家来呐啵。啊，你安那些是不都当年这样说？看你罗子，啊，带罗皮公皮家来。我罗耍的你也看不嘛？你那公家带开家嘞，都开家嘞。他说耍的那可以，等公家帮我钱。对公家了不带。哎，是不呀？都都耍呗，拿着哎是不把去玩去。今天的也是呀，周围光明黑点，都要搬开木料来堆米，大雨变来的少一种安的嘛，变来冬雨个样。出来不是月阳苗不？小兰的包面做得手艺把娃瑞哈丢嘞姑嫂那路路间的地路会离离嘞压给吧阿那先是不如几个嘞一度得压是也拿给吧这那路大米鸡耶需要你也得个嘞原来倒把路拿给吧拉住阿那先是不如没有太慢慢包包拉住一个要嘞米吧